자녀 예수님, 이 오늘이라고 무사히 변사님을 찾아내야 내가 모든 여기에 찾아내고 ကဲကျွန်တော်မိတ်ဆွေပေါ့မင်္ဂလာပါအခုဆက်လက်ဟောကြားပေးမှာကတော့ဗုဒ္ဓဘုသားသမီးကနေစနေသားသမီးများအထိဖြစ်ပါတယ်အဲ့တော့ဗုဒ္ဓဘုသားသမီးတွေရဲ့ယင်ထဲမှာဝင်ငွေနဲ့ပတ်သက်ပြီးအောင်မြင်မှုနဲ့ပတ်သက်ပြီးစူဆောင်းကျင်သောကိစ္စအကြောင်းအရာတွေနဲ့ပတ်သက်ပြီးဒီကာလအတွင်းမှာကိုကိုကိုအားမလို့အားမရဖြစ်တတ်တယ်ပို့ပြီးတော့ရအောင်လုပ်ဖို့ပို့ပြီးတော့ရအောင်ကြိုးစားဖို့အဲ့လိုဟာမျိုးနဲ့ပတ်သက်တဲ့အကြောင်းအရာတွေကိုအခုယင်ထဲမှာစဉ်းစားတွေးတောမိတာမျိုးဖြစ်တတ်ပါတယ်။မျောလင်းတောင်းတရည်မှန်းချက်ကတော့လောကလည်းမပျော်ရွှင်စရာကောင်းအောင်နေထိုင်မယ်။အပူပင်ကင်းမဲ့စွာယက်တီမယ်ဟဲ့ဆိုပြီးတော့ဒါကိုယ့်ရဲ့ယင်ထဲမှာမျောလင်းတောင်းတနေပါတယ်။မမျောလင်းမဲနဲ့ဘယ်လိုဟာမျိုးပုံတပူသားသမီးတွေကြုံမလဲဆိုလို့ရှင်တော့ဒီကာလအတွင်းမှာသွားလျာလာလျာမျက်နှာပန်းပွင့်တဲ့အပြင်ကိုအောင်မြင်မှုအပြားပြားရရှိပါလိမ့်မယ်။အဲ့တော့ချစ်ချင်းမြတ်တာနဲ့ပတ်သက်လို့ရှင်လဲကိုယ့်ဘက်ကအောင်မြင်မှုတရဘူးဆောင်းလာတာမျိုးကြုံတွေ့ရတတ်ပါတယ်။စိတ်ညစ်စရာအနေနဲ့ဘုရဘူးသားပြီးများကတော့ကိုအားမလို့အားမရကြောင်းစိတ်တော်တော်များများညစ်စရာတွေကြုံတွေ့ရတတ်ပါတယ်။ငယ်ရွယ်တဲ့ဘုရဘူးသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ကိုယ့်ထက်ငယ်တဲ့သူတွေကိုထပ်ပြီးတော့ဦးစားပေးရတဲ့ဆိုတဲ့အတွက်ကြောင့်ကိုမှစိတ်တော့ကရောက်စရာတွေဖြစ်တတ်ပါတယ်။တစ်ဖက်ကဝမ်းသာပီတိဖြစ်เสียတစ်ဖက်ကစိတ်တော့ကရောက်เสียအဲ့လိုဟာမျိုးတွေဖြစ်တတ်ပါတယ်အဲ့တော့ညာတာထောက်ထားတဲ့စိတ်ဆန္ဒကအင်မတန်ကိုကောင်းတယ်လို့ဒီမှာပြထားပါတယ်အိမ်အောင်ရှင်ဗုဒ္ဓဘုသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့လူတဦးတယောက်ရဲ့နှောက်ရှက်မှုကြောင့်ပြဿနာရှာမှုကြောင့်ယံဆိုသောပြဿနာတွေကိုမီးစထိုးတယ်မီးမွေးတယ်ဆိုတဲ့သဘောကြောင့်စိတ်တော့ကရောက်เสียတယ်ကြုံတွေ့ရတတ်ပါတယ်ကို၌တော့မဟုတ်ဘူးကိုရဲ့အိမ်အောင်ဘက်ကြောင့်လည်းမဟုတ်ဘူးတဦးတယောက်ကပြဿနာရှာမှုရန်တိုက်ပေးမှုကြောင့်တဦးတယောက်ကဒစိမ့်စိမ့်တွေးပြီးတော့မုံမှုကြောင့်အဲ့လိုဟာမျိုးကြောင့်အိမ်တော်ရေးမှာအဆင်မပြေမှုတွေဖြစ်တတ်ပါတယ်အဲ့တော့ထီဝါသနာပါလို့ထီထိုးခြင်းနဲ့ဘုရဟုသားသမီးတွေကတော့မိမိအယံမြတ်လို့သောယင်ယထားတွေရဲ့နံပါတ်တွေကိုတိတ်ောက်ခြင်းအားဖြင့်ကိုအလိုချင်ဆုံးပေါ့နော်အဲ့လိုဟာမျိုးရဲ့နံပါတ်တွေကိုအတိတ်ောက်ခြင်းအားဖြင့်ကိုအတွက်အကျိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်ညနာရီပြေပြောင်းပြီးကောင်းကျိုးချမ်းသာရရှိဖို့ကတော့ငါးခုနှစ်ကောင်လွတ်ချင်းအားဖြင့်ကိုယ့်အတွက်ငင်းခက်တွေအားလုံးပြေပြောင်းကောင်းမွန်သွားပါလိမ့်မယ်လေဗျာအခုဆက်လက်ပြီးတော့ဇာတာပိသားသမီးများတို့တပတ်တာကကြမှာစတင်တော့မှာဖြစ်ပါလေအဲ့တော့ဇာတာပိသားသမီးတွေရဲ့ယင်ထဲမှာဆိုလို့ရှင်တော့ကိုယ့်ရဲ့မိသားစုတာယာချမ်းမြေပဲပျော်ရွှင်စရာကောင်းသောမိသားစုဖြစ်ဖို့တဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းတွေအခြေအနေကောင်းတွေရရှိဖို့ကိုယ့်ရဲ့ကံကြမ္မာလေးတဖြည်းဖြည်းနဲ့ကောင်းအောင်လုပ်ဖို့ကိစ္စတွေကိုအခုယင်ထဲမှာစဉ်းစားတွေးတောနေပါတယ်။မျောလင့်တောင်းတရည်မှန်းချက်ကတော့ကိုသိကျင်သောကိစ္စတွေကိုကြကြနနလေးလာမယ်၊စုံစမ်းမယ်၊ထောက်လန်းမယ်ဆိုသောအရာတွေကြောင့်ဒါကိုယ့်ရဲ့ယင်ထဲမှာမျောလင့်ချက်ရည်မှန်းချက်အတလူဟာမျိုးနဲ့ပတ်သက်ပြီးအကောင့်တွေပေါ်ဖို့အတွက်တွေကိုကိုယ့်ရဲ့ယင်ထဲမှာမျောလင့်တောင်းတနေပါတယ်။ကိုလည်းမြင်မြန်ဆက်ဆံအသည့်အញ្ញံအသည့်ဉာဏ်ကြီးရင်တဲ့သူတယောက်ဖြစ်အောင်အဲ့တော့လောကထဲမှာတန်ဖိုးရှိတဲ့လူတယောက်ဖြစ်အောင်ကြိုးစားမယ်ဟဲ့ဆိုပြီးတော့မျောလင့်တောင်းတနေပါတယ်မမျောလင့်ပဲကြာသာပေးသားသမီးတွေဘယ်လိုအားမို့ကြုံလဲဆိုလို့ရှင်တော့နေရထိုင်ခြင်းအတွက်ကိုဒီကာလအတွက်မှာမစင်စားပဲနဲ့ဝင်ငွေနဲ့ပတ်သက်ပြီးဝင်ငွေထွက်ငွေနဲ့ပတ်သက်ပြီးများစွာခေါင်းရှုပ်ရတာမျိုးစဉ်းစားတာမျိုးစိတ်ပူရတာမျိုးတွေကြုံတွေ့ရတတ်ပါတယ်စိတ်ညစ်စရာအနေနဲ့ကတော့အားလုံးနဲ့ချစ်ခင်ခြင်းနဲ့တင်းမြတ်ခြင်းနဲ့ရန်သူဆိုတာငါဘဝမှာမရှိအောင်ကြိုးစားပြခြင်းနဲ့အဲ့ဒါလို့ဟာမိုးတွေအတွက်ကြောင့်ပဲစိတ်ညစ်ရတာမျိုးကြုံတွေ့ရတတ်ပါတယ်ဘသူနဲ့မှပြဿနာမတက်ခြင်းဘူးဒါပေမဲ့လူတွေကကိုယ့်ကိုပြဿနာရှာတဲ့အတွက်ကြောင့်လည်းစိတ်တော့ကရောက်စရာတွေဖြစ်တတ်ပါတယ်အဲ့တော့ငယ်ရွယ်တဲ့ဇာတာပိသားသမီးတို့ရဲ့ကန်စာတာမှာဆိုလို့ရှင်တော့ကိုယ့်ရဲ့မျောလင့်ချက်ရည်မှန်းချက်ပန်းနိုင်တဲ့မဖြစ်မှာကိုတွေးပြီးတော့ဆိုရင်တော့ကများနေပါတယ်အိမ်အောင်ရှင်မိတ်ဆွေများအနေနဲ့ကတော့ငယ်ရွယ်တဲ့သူတွေကိုဦးစားပေးပြီးတော့ဘဝမှာအခြေအနေတစ်ခုကြောင့်ကိုမှစိတ်ဆင်းရဲတာမျိုးဖြစ်တတ်ပါတယ်အဲ့တော့တစ်ဖက်ကဝမ်းသာစရာတစ်ဖက်ကစိတ်ဆင်းရဲစရာဆိုသလိုပဲကြုံတွေ့ရတတ်ပါတယ်ကိုရဲ့အိမ်အောင်ရေးကိုဦးစားမပေးဘဲနဲ့ငယ်ရွယ်တဲ့သူတွေရဲ့အိမ်အောင်ရေး
อุซาเปมีรามิโอตุรุอัตวะโกโกจินซาเปรามิโออัจฉาตุริอัตวะโกโกจินซาเปรามิโออัจฉาตุริอัตวะโกโกจินซาเปรีบิรอกุเยไอหนองยีโกตายาอองลุวามาเรเมตวารามิโอริဖြစ်တတ်ပါတယ်ဖြေဝဒနာပါလို့ထီတို့ခြင်းနဲ့ဇာတာပေးသာသမီတို့ကတော့ခยีตွားလို့အဝေးတနေရပြန်လာတဲ့သူတွေရဲ့ကာနဘတ်ဆိုင်ကေနဘတ်စသည်အပြင်လေယင်နဘတ်အဲ့လိုဟာမျိုးလေယင်လက်မှတ်နဘတ်တေမောနဘတ် ยถานบะอะตะโลหาหมูเนี่ยปัตตะบีเล่มัดเนี่ยนบัดดิโกได้กอกชินอาภิ่นโกด้วยอโจเปตอกระดานตะคู่ဖြစ်သွားပါလိမ့်မယ်ညံတာတွေပြေပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရေရယာအနေနဲ့ကတော့အသက်ကြီးရွယ်အိုတွေရဲ့ပတ်သက်လို့ရှင်ဖနက်ဒါနပြုခြင်းလူတန်းခြင်းအာဖြင့်ကိုယ်အတွက်ညံခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျအခုဆက်လက်ပြီးတော့တောက်ကြသားသမီးများတွေတပတ်တာကကြမှာ တောက်ကြသားသမီးတွေရဲ့ယင်ထဲမှာကိုတန်ရုံးစိတ်ကြီးပါတဲ့သူတွေကိုဆုံးရှုံးအောင်မှဝေးကွာရမှာအဲ့လိုဟာမျိုးနဲ့ပတ်သက်ပြီးအခုယင်ထဲမှာစင်စာသွေးတော်နေပါတယ်မျောလဲတောင်းတရီမှန်းချက်ကတော့ဝင်ငွေကောင်းတွေရရှိအောင်ဘဝမှာအသက်ရှူချောင်းအောင်ရေမောစရာတွေမကြုံအောင်ငါဘလို့လို့ရင်ကောင်းမလဲဆိုပြီးတော့မျောလဲတောင်းတာနေပါတယ်မမျောလဲမဲ့ဘလို့ဟာမျိုးကြုံမလဲဆိုလို့ရှင်တော့ ယောက်ျားနောက်ဆက်မိန်းမနောက်ဆက်ကျုံရတဲ့အပြင်ကိုစာချုပ်စာတန်းစာရွက်စာတန်းနဲ့ပတ်သက်ပြီးစိတ်ညစ်စရာပူပင်တော့ကကျုံပေးရတတ်ပါတယ်စိတ်ညစ်စရာနေနဲ့နောက်ထပ်ဘာတွေရှိသေးလဲဆိုလို့ရှင်တော့ငယ်စဉ်တည်းကနေကြိုးစားလာတာအခုချိန်ထိပဲကျင်းတဲ့စရာတစ်ဝက်မှမရှိဘူးအဲ့ဒီအတွက်ကြောင့်ထပ်ပြီးတော့စိတ်ညစ်စရာတွေတွေးပြီးတော့ပူနေရတာမျိုးဖြစ်တတ်ပါတယ်မစင်စားပါနဲ့ဒီကာလနဲ
အသက်ကြီးကြီးမိန်းမတယောက်ကလဝက်ကြီးအုပ်မှုကြောင့်စိတ်ဆင်းရဲစရာတွေကြုံတွေ့ရတတ်ပါလေ။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ့်ဒုက္ခပေးခဲ့တဲ့ကျင်းဖန်များစွာဒုက္ခပေးခဲ့တဲ့လူတယောက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတဲ့အပြင်ကိုနောက်တစ်ချိန်များထပ်ပြီးဘယ်ချိန်များပြဿနာရှာမလဲဆိုပြီးတော့တွေးပြီးတော့အိမ်တော်ကြီးအတွက်ဒုက္ခများတာမျိုးဖြစ်တတ်ပါတယ်။ကဲ့ထီဝါသနာပါလို့ထီလို့ခြင်းနဲ့တောက်ကြသားသမီးတွေကတော့အရင်တစ်ခါကိုယ့်ရဲ့ဘဝမှာနှစ်ချိန်တစ်ခါကျိုးစားခဲ့သောကဏ္ဍများမအောင်မြင်သောကဏ္ဍများအကျိုးမပေးသောကဏ္ဍများကိုနောက်တစ်ချိန်ပြန်ပြီးတော့ကန်ဆန်းကြည့်ပါအဲ့ဒီကဏ္ဍဒီကိုယ့်အတွက်ဒီတစ်ခါမှာကံထူးထူးခြားခြားကောင်းမွန်သောအခွင့်အရေးကောင်းအဲ့တော့ကံချီနေတစ်ခုကိုပြောင်းလဲတာမျိုးကြုံပြရပါလိမ့်မယ်ကဲညံ့တာတွေပြည်ပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့ပရလောကတွေကိုမြေတာပို့ပေးပါအမြတမ်းပေးဝေပေးပါမိမိပြုသမျှကုသိုလ်ကောင်းမှုအဖို့ပါကကိုအားလုံးအမြတမ်းပေးဝေပါလို့အကြံပေးခြင်းပါတယ်အဲ့လိုလောက်ကင်ခြင်းအပြင်ကို့မှာရှိနေသောအញ្ញံခက်တွေအားလုံးပြေပျောက်ပြီးထူးထူးခြားခြားလက်လာပါတွေရှင်လန်းသွားပါလိမ့်မယ်တဲ့ဗျာအခုဆက်လက်ပြီးတော့စနေသားသမီးများအတွက်ဘဝဒီတစ်ပတ်စာအတွက်ကံကြမ္မာကိုဆက်လက်ဟောကြားပေးမှာဖြစ်ပါတယ်လိုင်းမကောင်းတဲ့အတွက်ကြောင့်နောက်ထပ်ဗီဒီယိုရိုက်ပြီးတော့တင်ပေးရတာပါအဲ့တော့ဒီစောစောကတင်းငွေတင်းလာအင်းကအဲ့နေ့နဲ့၃မျိုးကိုခေါ်တာတနားရီလောက်ကြာသွားတယ်အခုအဲ့ဒါကိုလုံးဝ line ကိုပိတ်ပြလိုက်ပြီးတော့ဗီဒီယိုပြန်ရိုက်ပြီးဟောပေးခြင်းဖြစ်ပါတယ်ကဲစနေသားသမီးတွေရဲ့ယင်ထဲမှာကိုတန်ရုံးစင်ကြီးမားတဲ့သူတွေအပေါ်ကိုဆက်လက်ပြီးတော့တန်ရုံးစင်တွေတိုးပွားပြီးတော့သူတို့လိုအပ်ချက်တွေကိုအတက်နိုင်သမျှပံ့ပိုးကူညီမယ်ဟဲ့ဆိုပြီးတော့ကိုယ့်ရဲ့ယင်ထဲမှာစဉ်းစားတွေးတော့နေပါတယ်ညှို့လင့်တောင်းတရည်မှန်းချက်ကတော့ပေးပံ့ဝင်ခြင်းကြောင့်အဆင်မပြေတာတွေမလိုချင်ဘူးအဲ့တော့ကိုယ့်ရဲ့အတွင်းရေးတွေနဲ့ပတ်သက်လို့ရှိရင်လည်းငြင်းငြင်းချမ်းချမ်းကောင်းကောင်းမွန်မွန်ဖြစ်ခြင်းနဲ့အဲ့လိုဟာမျိုးဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတာနေပါတယ်မမျောလင့်မဲ့ဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှိရင်တော့ဒီကာလအတွဲမှာအားလုံးနဲ့သိမြအောင်လူလူထူထူနေခြင်းမယ်မယ်လဲအဲ့တော့ကြာလေဝေးလေကြာလေတော့ကများလေအဲ့လိုဟာမျိုးတွေကြုံပြရတတ်တယ်စိတ်ညစ်စရာပူပင်တော့ကအနေနဲ့ကတော့လုပ်ငန်းတစ်ခုဝင်ဝင်တစ်ခုရမယ်အခွင့်အရေးကောင်းတွေတိပါလေးရက်နဲ့လှုပ်ချင်စိတ်တွေကုန်တာအတွက်ကြောင့်စိတ်ညစ်ရတာမျိုးကြုံတွေ့ရတတ်တယ်။ငယ်ရွယ်တဲ့စနေသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှင်တော့ဘေးပတ်ဝန်းကျင်ကြောင့်စိတ်ညစ်စရာတွေကြုံတွေ့ရတတ်တယ်။ကိုယ့်ရဲ့ကြိုးစားမှုကတော့အထွတ်အထိပ်ကိုရောက်ပါလိမ့်မယ်။အောင်မြင်မှုတွေဒီကာလမှာစတင်ကြုံတွေ့ရပါလိမ့်မယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့အိမ်နီးနားချင်းပတ်ဝန်းကျင်ကြောင့်အဆင်မပြေမှုတွေကြုံတွေ့ရတဲ့အပြင်ကိုကိုကူညီခဲ့တဲ့သူတွေရဲ့ယံလှုံ့ဆော်မှုကြောင့်ယံတိုက်မှုကြောင့်အဆင်မပြေမှုတွေကြုံတွေ့ရတတ်တယ်။သူတို့ဒုက္ခရောက်တော့ကိုကူညီခဲ့တယ်။သူတို့အိမ်တော်ကြီးအဆင်မပြေတော့ကိုအများကြီးအကူအညီပေးခဲ့တယ်။ကိုအလှည့်ကြလာကြမီးလောင်ရလေးပေးတဲ့သဘောတွေကြောင့်အိမ်တော်ကြီးမှာအဆင်မပြေမှုတွေ
ကြုံတွေ့ရတတ်ပါတယ်ဒီဝသနာပါလို့ထီထိုးခြင်းနဲ့စနေသားသမီးတွေကတော့တက်ကြီးရွယ်ဦးတွေရဲ့အမျိုးသမီးတက်ကြီးရွယ်ဦးတွေရဲ့ဇကားကိုအတိတ်ကောက်ချင်းအားဖြင့်ကိုယ့်အတွက်ချိုးပြသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်ညံတာတွေပြပြောက်ပြီးကောင်းကျိုးချမ်းသာရရှိဖို့ရတရားအနေနဲ့ကတော့ပိမုံတော်၎င်းပေါင်မုံတော်၎င်းကိမုံတော်၎င်းအဲ့ဒါလိုဟာမျိုးကိုဓာတ်နဲ့ကန့်လန့်ပြက်လှီးလိုက်ပါဓာတ်နဲ့ကန့်လန့်ပြက်လှီးလိုက်ပါအဲ့ဒါလိုလှီးပြီးတော့လမ်းဘေးမှာရှိသောခွေးကိုချကျွေးလိုက်ပါအဲ့ဒီချိန်ရနေစတင်ပြီးတော့ညှင်းခက်တွေအားလုံးပြေပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာကဲကျွန်တော်ကြော်သိမ်းဖန်ပါကျွန်တော်ရဲ့ဗီဒီယိုဟောပြောခြင်းကတော့နေ့လယ်7နာရီကနေညနေ3နာရီအတွင်းမှာဖြစ်ပါတယ်ကျွန်တော်မိတ်ဆွေများအားလုံးချမ်းသာကိုယ်စိတ်မြဲပါစေစတဲ့တော့မှဖြစ်ပါတယ်ဒီတစ်ပတ်တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာဒါမှာဆိုလို့ရှင်တော့ဒီချိန်မှာတနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာဒေါသတွေအလိတ်လိုက်အလိတ်လိုက်ထွက်ရတဲ့အကြောင်းရင်းတွေကိုအခုအဲ့တော့ဒီတစ်ပတ်တနင်္ဂနွေသားသမီးတွေရဲ့ရင်ထဲမှာဒေါသထွက်စရာအကြောင်းတွေအခုရင်ထဲမှာစဉ်းစားတွေးတောမိတာမျိုးဖြစ်တတ်ပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့ကိုယ့်ရဲ့မိသားစုနဲ့ပတ်သက်လို့ရှင်ရင်ဘဝမှာအခြေအနေတစ်ခုကောင်းသောပြောင်းလဲခြင်းတိုးတက်ခြင်းဖြစ်အောင်ကြိုးစားဖို့ကြံစည်ဖို့အားထုတ်ဖို့ဖြစ်ခြင်းသောဆန္ဒတွေကိုပဲဒါကိုယ့်ရဲ့ရင်ထဲမှာဦးစားပေးဖို့တွေကိုကိုယ့်ရဲ့ရင်ထဲမှာမျှော်လင့်တောင်းတနေပါလေမမျှော်လင့်မဲနဲ့တနင်္ဂနွေသားသမီးတွေဘလို့မှမို့ကြုံမလဲဆိုလို့ရှင်တော့မိတ်ဆွေပေါင်းသင်းကြားပတ်ဝန်းကျင်ရဲ့ကြားမှာမျက်နှာပန်းပွင့်စရာတွေကြုံရတဲ့အပြင်ကိုကျန်စီသမ ्या အရာခတ်သိအောင်မြင်မှုတိုးတက်မှုအတလူဟာမျိုးတွေနဲ့ကြုံပြရပါလိမ့်မယ်စိတ်ညစ်စရာပူပင်ပလောကအနေနဲ့ကတော့လောကမှာလုပ်ငန်းအမျိုးမျိုးရှိတယ်စီးပွားရေးအတလူလုပ်ငန်းမျိုးတွေနဲ့ပတ်သက်ပြီးအနောက်ရှက်ကြုံတဲ့ကိစ္စကြောင့်စိတ်ညစ်ရတဲ့ပုံစံမျိုးအိမ်တော်ကြီးအခြေအနေကြောင့်လည်းစိတ်ညစ်စရာကြုံရတာမျိုးအတလူဟာမျိုးတွေဖြစ်ပေါ်တတ်ပါတယ်ဒါကစိတ်ညစ်စရာနဲ့ပတ်သက်ပြီးမမျှော်လင့်ပဲကြုံတွေ့ရမယ်ကံကြမ္မာပါပဲငယ်ရွယ်တဲ့တနင်္ဂနွေသားသမီးတို့ရဲ့ကန်ဆာဓာတ်မှာဆိုလို့ရှင်တော့ကိုကိုကိုလှပမှုပညာရည်ချင်းစသည့်အပြင်ကိုကြိုးစားအားထုတ်မှုနဲ့ပတ်သက်ပြီးလို့ရှင်ရင်ကိုကိုကိုစိတ်တိုင်းမကြပဲအလိုမပြည့်နိုင်ပဲအဲ့လိုမျိုးအတွေးတွေဒီကာလအတွင်းမှာစိတ်ပီစီမှုတွေကြုံတွေ့ရတတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့မျက်နာပွင့်လန်းမှုတွေကြုံတွေ့ရတဲ့အပြင်ကိုအဲ့တော့တဝင်တိုးစရာစိတ်ညစ်စရာတွေကျင်ပန်ကျင်ပန်များစွာဒီကာလအတွင်းမှာဖြစ်တတ်ပါတယ်ထီဝသနာပါလို့ထီထိုးခြင်းနဲ့တနင်္ဂနွေသားသမီးတို့ကတော့ငယ်စဉ်တောင်ကြီးခလေးဘွားကတန်ရောစဉ်ဖြစ်ရတဲ့လူတွေရဲ့အမိနာမမွေးနေ့ခုနှစ်တက်ကလေးစသည့်အပြင်အဲ့ဒါလိုဟာမျိုးကိုအတိတ်ကောက်ချင်းအားဖြင့်ကိုယ့်အတွက်အကျိုးပေးသောကဏ္ဍတစ်ခုဖြစ်သွားပါလိမ့်မယ်တဲ့ဗျာညလာတွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရည်ရည်အနေနဲ့ကတော့မိမိအကြိုက်ဆုံးဟင်းလျာတစ်မျိုးမျိုးကိုတက်ကြီးရွယ်ဦးတွေကိုကျွေးမွေးမယ်လှူဒန်းမယ်ပေးကမ်းမယ်ဆိုလို့ရှင်တော့ဒါကိုယ့်ရဲ့ညှင်းခက်တွေအားလုံးပြပြောက်ကောင်းမွန်သွားပါလိမ့်မယ်တဲ့ဗျာကဲကျွန်တော်မိတ်ဆွေများအားလုံးအခုကျွန်တော်ဟောပြောတာကိုကြားရလားမသိပါဘူးဘာကောမတ်မှလည်းတက်မလားလို့ပါကဲတနင်္ဂနွေသားသမီးတွေဒီမှာပဲညီကုန်းကြုတ်ပါပြီ ဘာမှလည်းမတွေ့ရပါလား ဘာကောမန့်မှလည်းမတွေ့ဘူး ကဲတနင်္ဂနွေသားသမီးတွေရဲ့ကန်ဆာတာမှာတနင်္ဂနွေသားသမီးတွေဒီကာလအတွင်းမှာလူတွေအားလုံးအံ့ဩသွားလောက်အောင်ကိုယ့်ရဲ့ကြိုးစားပြကြိုးစားမှုအားထုတ်မှုအဲ့ဒါလိုဟာမျိုးနဲ့ပတ်သက်ပြီးအစွမ်းစားတွေဖော်ထုတ်ဖို့ကိစ္စတွေကိုအခုရင်ထဲမှာစဉ်းစားတွေးတောနေပါတယ်မျောလင့်တောင်းတရည်မှန်းချက်ကတော့အရာအားလုံးကိုကြောခိုင်းပြီးတော့စီးပွားမဖြစ်မဲ့နေရာကြောခိုင်းမယ်မိတ်ဆွေအပေါင်းအသင်းကောင်းမရှိတဲ့နေရာကိုကြောခိုင်းမယ်အောင်မြင်မဲ့နေရာလမ်းစသစ်ကိုရှာဖွေမယ်လောက်ကင်မယ်ဆိုပြီးတော့ဒါကိုယ့်ရဲ့ရင်ထဲမှာမျောလင့်တောင်းတနေပါတယ်မမျော်လင့်မဲနဲ့တနင်္လာသားသမီးတွေဘလို့ဟာမို့ကြုံမလဲဆိုလို့ရှင်ဘယ်နေရာသွားသွားဒီကာလအတွင်းမှာခက်ရန်ဒေါသဖြစ်တာစိတ်တူစရာတွေကြုံတွေ့ရတာသွားရေးလာရေးနဲ့ပတ်သက်ပြီးအခက်အခဲတွေကြုံတွေ့ရတာလွယ်လေးတကူ
အဆင်မပြေတာအဲ့ဒီလိုဟာမျိုးတွေကြုံတွေ့ရတတ်ပါတယ်ဒါကမမျှော်လင့်မဲ့ကြုံတွေ့ရမယ်ကံကြမ္မာပါပဲစိတ်ညစ်စရာအနေနဲ့ကတော့တနင်္လာသားသမီးတွေစိတ်ပင်ပန်းလူပင်ပန်းပင်ပန်းကြီးစွာကြုံတွေ့ရတဲ့အတွက်ကြောင့်စိတ်ညစ်ရတာမျိုးဖြစ်တတ်ပါတယ်နေရွယ်တဲ့တနင်္လာသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှိရင်တော့ချုပ်ချယ်မှုတွေကြောင့်စိတ်တူစရာတွေဖြစ်တတ်ပါတယ်ကိုလုံချင်သောဆန္ဒတွေကိုလုံးဝမပြည့်ဝတဲ့အတွက်ကြောင့်လဲစိတ်ညစ်စရာတွေစိတ်ဖိစီးမှုတွေဖြစ်တတ်ပါတယ်အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့တူးနဲ့တူးကြားလေးလေးတိုင်ရောစင်တူးလေးလေးဆိုတော့ချစ်ချင်းမြတ်တာခိုင်မြဲမှုတွေနဲ့ရှေ့ဆက်ရတာမျိုးတွေကြုံတွေ့ရပါလိမ့်မယ်ထီဝါသနာပါလို့ထီထိုးခြင်းနဲ့တင်းလာသားသမီးတို့ကတော့ထိုင်ကုန်နေရဲ့အောက်ခြေနားမှာကြည်ပါအဲ့ဒီနေရာမှာမိတ်ဆွေအတွက်အကျိုးပေးသောကဏ္ဍတစ်ခုတွေ့ပါလိမ့်မယ်မြင်ပါလိမ့်မယ်ဗျကတော့တောက်တော်ရေများများလှူဒန်းခြင်းတက်စီလှူဒန်းမယ်အ ਨੇ ဆုံး6ခွက်အထက်လှူဒန်းပေးမယ်ဆိုလို့ရှင်တော့ဒီကာလအတွင်းမှာအញ្ញခက်တွေအားလုံးပြည်ပြောက်ကောင်းမွန်သွားပါလိမ့်မယ်ဗျာလိုင်းရလဲမကောင်းလိုက်တော့ပါဘယ်လိုတွေလုပ်ကြမလဲကိုယ်ဆက်လက်ပြီးတော့အင်္ဂါသားမိများအတွက်မိရဲ့ဘဝကံကြမ္မာတဖြည်းဖြည်းနဲ့ကောင်းသောပြောင်းလဲတိုးတက်ခြင်းအခြေအနေအဲ့လိုဘဝကံကြမ္မာအခြေအနေကောင်းနေတဲ့တိုးတက်ပြောင်းလဲဖို့အတွက်ဘုဘတ်တာကိုယ့်ရဲ့ရင်ထဲမှာစဉ်းစားတွေးတော်နေပါလေမျောလဲတောင်းတရည်မှန်းချက်ကတော့ကိုယ်တိုင်စိတ်ကုန်စရာအဲ့လိုဟာမျိုးတွေကိုအဲ့လိုဟာမျိုးထပ်ပြီးမဖြစ်ခြင်းဘူးကြုံလဲမကြုံခြင်းဘူးတွေ့လဲမတွေ့ခြင်းဘူးအဲ့တော့မေတ္တာပွားမဲ့ကိစ္စမေတ္တာတိုးမဲ့ကိစ္စတွေဟုတ်ပဲဒါကိုယ့်ရဲ့ယဉ်ထဲမှာမျောလင့်တောင်းတနေတယ်တူးနဲ့တူးအမုန်းပွားမဲ့ကိစ္စတွေမမျောလင့်မဲနဲ့အင်္ဂါသားသမီးတွေမမျောလင့်မဲနဲ့အင်္ဂါသားသမီးတွေဘယ်လိုဟာမျိုးကြုံမလဲဆိုလို့ရှင်တော့ကိုယ့်ရဲ့ကြိုးစားအားထုတ်မှုနဲ့ပတ်သက်ပြီးကိုယ့်ရဲ့ရည်ရွယ်ချက်ရည်မှန်းချက်ချက်ချင်းအထာမမြောက်တာမျိုးလွယ်လင့်ငကူမဖြစ်မြောက်တာမျိုးအဲ့ဒါလိုဟာမျိုးတွေကြောင့်စိတ်တက်ကြစရာတွေကြုံတွေ့ရတတ်ပါတယ်အဲ့တော့စိတ်တက်မကြပါနဲ့တစ်ခါမရရင်နှစ်ခါကြိုးစားမယ်နှစ်ခါမရရင်သုံးခါကြိုးစားမယ်သုံးခါမှမရရင်အချိန်ချင်းကြိုးစားမှာပေါ့ဘာကိစ္စဇွဲလျှော့မှာတော့ဟုတ်လားကဲစိတ်ညစ်စရာအနေနဲ့ကတော့ပြဿနာယံအမှုခင်စသည်အပြင်အဲ့ဒါလိုဟာမျိုးတွေအတွက်ကိုပဲကိုယ်မှာစိတ်သောကရောက်စရာစိတ်ညစ်စရာတွေဖြစ်တတ်ပါတယ်ငယ်ရွယ်တဲ့အင်္ဂါသားသမီးတို့ရဲ့ကန်ဆာတာမှာဆိုလို့ရှိရင်တော့ကိုယ့်ရဲ့မျှော်လင့်ချက်ရည်မှန်းချက်တွေနဲ့ပတ်သက်ပြီးလန်းစာပြောက်တဲ့အခြေအနေနဲ့ရင်ဆိုင်ရတဲ့အတွက်ကြောင့်ဒီကာလအတွင်းမှာစိတ်ညစ်စရာတွေကြုံတွေ့ရတတ်ပါတယ်။အိမ်တော်ရှင်မိတ်ဆွေများအနေနဲ့ကတော့ကိုယ်တန်ရုံးစဉ်ကြီးမားတဲ့သူတွေကိုကြောခိုင်းပြီးတော့ကိုယ့်ရဲ့ဘဝမှာအဲ့တော့ကိုကိုကိုပဲဦးစားပေးပြီးဆုံးဖြတ်ဖို့အဲ့လိုဆုံးဖြတ်ချက်တွေချရတာမျိုးတွေကြုံတွေ့ရတတ်ပါတယ်။ထီဝါသနာပါလို့ထီထိုးခြင်းနဲ့မိတ်ဆွေတွေကတော့ငါးကနန်းများများပါသောကဏ္ဍမျိုးတွေကိုအပြူပြီးတော့ထိုးစီကြပါလေ။ဉာဏ်ဓာတ်တွေပြပြပြီးကောင်းကျိုးချမ်းသာရရှိဖို့ရေရရာနေနဲ့ကတော့ဉာဏ်ဉာဏ်သွေးနေပါသောအယူများကိုအနှွေးတဲ့အဝိအထဲစသည်အပြင်အဲ့ဒါလိုဟာမျိုးတွေပေးကမ်းလှူဒန်းစွန့်ကြဲခြင်းအပြင်ကိုယ့်ရဲ့ဉာဏ်ခက်တွေအားလုံးပြပြကောင်းမွန်သွားပါလိမ့်မယ်လေဗျ။
อากุดาเปเซยอดีสะดาโรคะนาอะริวินะอัญญะมัญญะอากุดาเปเซยินะเปเซยอสะดาโรมหาบุรุษอัญญะมัญญะอากุดาเปเซยินะเปเซยอองค์นิคินะมะรูปะอัญญะมัญญะอากุดาเปเซยินะเปเซยอสิทธาเสติกะเตมหาสิทธาสมุทฐานุปานะอากุดาเปเซยินะเปเซยอมหาบุรุษอุรานุปานะอากุดาเปเซยินะเปเซยอสังฆานะสกุวัญญะนะฐานุญาตะนุกานิสะระมานะอากุดาเปเซยินะเปเซยอ อานัยนะกานะวัญญะนะฐานุญาตะนุกานิสะระมานะอากุฏะปะสีนะปะเสยโย ยานุวานิเตยมโนธารุสามโนญาธารุสาวัฏฐานิยานุวามโนธารุยาสามโนญาธารุยาสาธารุกานิสารมานะอุปปัสสิยินาปิเสยโยปิสิยานิเตโรนิเตโรโลกุมยาสาตะระวาฉันทากุสิเมบาสิอุปัยยามิกิสินเวญญียะวาสิเจ้าเตมเจ้าเตเนยมยาสาตะระวาฉันทากุสิเมบาสิอุปัยยามิกิสินเวญญียะวาสิ เนี่ยมันเนี่ยเนี่ยมีอาสาตะวะฉันทากุสิเมบาสิอุปัยยามิกิสินเวญญียะวาสิชีโตอะละ300ขันธะตะวะฉันทากุสิเมบาสิอุปัยยามิกิสินเวญญียะวาสิสุโยอะละ300ขันธะตะวะฉันทากุสิเมบาสิ อุบายามิกินเสวยเงียบจ้าบาสิยุคเช่นเช่นและบัญชีกินเช่นจ้าบาสิเสียงลูกเจ้าเช่นเช่นกินเช่นจ้าบาสิอธิษฐานกับพระเล่าเงียบเช่นจ้าบาสิมิตรายานโนดามันโตแลนัยมาสิขันธ์นี้นั่นเราอาศัยต้องเชื่อมโยงจ้าบาสิเราดีเนี่ยคุ้มยาดานาคุโตดีนาคุโตบานาคุโต ปัญหาที่ทำให้ยาอยู่กับความยากุศลกุศลร้อนเลยในใจอยู่แล้วเนาะยืนดูด้านหน้ากุศลอยู่กับบ้านก็แล้วก็มือเชื่อมสายยืนเชื่อมยืนมาด้านหน้ากุศลที่ด้านกุศลผ่านหน้ากุศลสายที่เดียวกุศลก็มือช่วยผู้บ้านก็อาจจะเราจะดูเชื่อมมือเชื่อมมือบ้างเชื่อมผ่านหน้าบ้านหรือว่าเราเข้าใจว่าบ้านหรือว่าเราเข้าไว้ลองตัวใช้ไปดอกว่าเราจะจีบบ้างเงี้ยมีแต่ท่านจีบว่าเราเข้าใจด้วยแบบนี้เราไม่ต้องเชื่อเราไม่ยากเราเข้าจะเลิกกุศลอย่างกุศลไม่ยากเราเข้
ောင်းမိသားစုဘာသာနဲ့ပေါင်းလို့ရောကိုးဆောင်နဲ့အိမ်ဆောင်နဲ့ချားဆောင်နဲ့လမ်းဆောင်နဲ့ရောက်ဆောင်နဲ့ရွာဆောင်နဲ့မျိုးဆောင်နဲ့တောဆောင်နဲ့တောင်ဆောင်နဲ့ရုပ်ပုဇုနဲ့ဘုံပုဇုနဲ့အခါသနဲ့အစာရည်ရောနဲ့များနေတကွာသာသာကိုဆောင်ရည်လည်းရှိတော်သာဆောင်နဲ့မိဘတကွာလက်တို့သမီးဇာမင်းရောက်အောင်ရဲစင်းမမြရတော့လူသိပြင်ရှင်မြရတော့အဖဘိုးဘွားပါဘုရားရေခဲစင်တော်ဆရာတော်ပြအဖဆရာကြီးဆရာမကြီးဆရာဝန်ဆရာရောထောက်ပုဂ္ဂိုလ်တွေပေါင်းလို့ရတော့အမေဇူအမေတော်မိနာကိုင်းမေတော်မေဘဝမေတော်အမေမေတော်ဆက်ရောမေတော်ပေါင်းလို့ရတော့ကောင်းဒီပေါင်းလို့ရတော့ကောင်းတဲ့ဘုရားတဲ့မေတော်ပေါင်းလို့ရတော့ကောင်းတိုင်းတိုင်းရှင်တွေပေါင်းလို့ရတော့ကောင်းရောတော်ရှင်မြို့တော်ရှင်နေပိုင်ရှင်ပွင့်ပိုင်ရှင်ပေါင်းလို့ရတော့ကောင်းအခုပြေကျွန်တော်တို့မိတွေထားကြဖို့တော့ရဆက်ကြလို့ရောပွင့်ပိုင်ရှင်ရတော့ကောင်းဖို့တော့မိတွေကဘုန်းတော်တွေပေါင်းလို့ရတော့ကောင်းအဲကျွန်တော်တို့ကတော့ထားကြတယ်အမေအကူတို့ပေးလို့ပါအဲ့ဒါတော့ပေါ်တော့ဖို့တော့ရအောင်ခင်ဗျာဒီတော့ဒီကမြတ်ပုံညာကိုကြည်သာမြေကောင်မြို့တော်မှာပါကြည်သာကျေးဇူးရှင်မိမိငယ်နဲ့ဖခင်တို့အားဒါကြပါစေအမြအဝေးမသိနေဆိုင်ကရောက်ကိုဆောက်နာပြည်နဲ့ကိုးစားနယ်နဲ့မနေ့ဆရာပြေငှားဤမိဒါဆင်းရဲရသမဘူဝကစားယမစားဒီဝရခအိနာဘူမာဒီဝီဒီဝဝိသာစေအာခန္ဓာစုပ်ဘူမဆိုးရုပ်ကဆုံးနဲ့အထုမကြီးအမြတ်ပုံညာကုသလာဘူးဒါကြပါစေအမြအဝေးဤတပ်ပိတ္တသာသတ္တဝါဟုနန္နာလောကအနန္တတွင်မပြဆင်းကားသတ္တဝါသာဘူဝကနေဝိညာဏဒိဋ္ဌိဒီရှိကုန်လည်းပါမြားစွာလုံးစုံပုံစုံသတိဖြစ်တဲ့မြအဝေးနေရဘူးအမြအဝေးသို့ပြေလို့ဤသောကုသလဤပုံညာကိုအများအကြီးဖြစ်စေသောဝါဆုံးတရိမိဘနုတိရာထူရသက်သင်မှုဤစေသောအားလုံးကြားလို့မရအမြအမြအမြယူတော်မူကြပါဘုံလောသာဓုသာဓုသာဓုအားလုံးကြားလို့မရအမြအမြအမြယူတော်မူကြပါဘုံလောသာဓုသာဓုသာဓုအားလုံးကြားလို့မရအမြအမြအမြယူတော်မူကြပါဘုံလောသာဓုသာဓုသာဓုအမြအကြလေပြည်အောင်ကိုစိတ်နဲ့ပါကျမ်းပါကြရင်ချမ်းသာကြရင်ဖြစ်ကြပါသေးတော့အနည်းခတ်သိင်းဘေးခတ်သိင်းပြင်းရပါသေးတော့စိတ်တော်တိုင်းကိုပါလိုရာဆန္ဒပြည့်ဝနိုင်ကြပါသေးပါ